ရှမ်းပြည်နယ်မြောက်ပိုင်းနာရှိုးမြို့ရှိအရှိမြောက်တိုင်းစစ်ဌာနချုပ်ရမခကိုကိုကန့်တက်မရော MNDA ဦးဆောင်တဲ့ညီနောင်မဟာမိတ်ပူပေါင်းတပ်တွေကတိုက်ခိုက်သိမ်းပိုက်ထားပြီးဖြစ်ပေမဲ့စစ်ကောင်စီကလက်လွတ်ဆုံးရှုံးခဲ့ရတဲ့စစ်တိုင်းဌာနချုပ်ကိုကူးကဲဖို့အတွက်စစ်တိုင်းမှုအသစ်ဓာတ်မှန်ခန့်အပ်လိုက်တယ်လို့သိရပါတယ်တိုက်ခိုက်သိမ်းပိုက်ခံနိုင်ရပြီဖြစ်တဲ့ရမခစစ်တိုင်းဌာနချုပ်ကြီးစစ်တိုင်းမှုအဖြစ်ဗိုလ်ချုပ်မြင့်ကျော်ထွန်းကိုစစ်ကောင်စီကထက်မှန်ခန့်အပ်လိုက်တယ်လို့တက်တရင်ရှင်မြစ်ထံကသိရပါတယ်အခုအသင်ခန့်လိုက်တဲ့နေရာတွေကရုံးအောင်မရှိတော့တာပြန်ပြီးထိုးစစ်ဆင်ဖို့လှုပ်ထားဖို့မဲအစကတည်းကမနိုင်လို့လက်လွတ်လိုက်ရတာကိုပြန်ပြီးထိုးစစ်ဆင်မယ်ဆိုတာကပိုပြီးမဖြစ်နိုင်ဘူးတက်တွင်းကရက်ကိုထိန်းနိုင်ဖို့ဟန်ပြလျှောက်ခန့်ထားတာလို့ပဲမြင်တယ်လောက်ကင်နှုံးကဆိုတပတ်လောက်ခံပြီးမှပြန်ဆွဲထုတ်တာမျိုးလည်းရှိတယ်လို့တက်တဲ့အရင်မြစ်က ARB Times ကိုပြောပါတယ်။ပြီးခဲ့တဲ့ August လ3ရက်နေ့ကလည်း MNDA တက်ဖွဲ့ဦးဆောင်တဲ့ပူပေါင်းတက်တွေကရမခစစ်တိုင်းဌာနချုပ်ကြီးကိုအပီးတိုင်သိမ်းပတ်ရရှိခဲ့ခြင်းဖြစ်ပြီးလက်ရှိမှာလာရှိုမြို့ကိုအုပ်ချုပ်ရေးပြန်လည်လည်ပတ်မှုတွေစတင်လုပ်ဆောင်နေပြီဖြစ်ပါတယ်။စီရင်ငါဇင်းတွေကပြောက်ပွဲသွားရပြီးရုံးတိုင်စရာပဲမရှိတော့တဲ့ရှမ်းမြောက်လာရှိုးမှာချင်းဆိုင်ထားတဲ့ရမခစစ်တိုင်းကြီးရဲ့စစ်တိုင်းမှုအဖြစ်စစ်ကောင်ဆောင်ကထက်မှန်ခန့်အပ်ထားခြင်းဖြစ်ပါတယ်စစ်ကောင်ဆောင်ဟာရှမ်းမြောက်တိုင်းစစ်ဌာနချုပ်ရမခမှာတလားတွင်တိုင်းမှု၃ရောက်ပြောင်းလဲခန့်အပ်ခဲ့ပြီးတိုင်းမှုဟောင်းဖြစ်သူဗိုလ်ချုပ်စိုးတင်မှာညီနောင်မဟာမိတ်ပူအောင်တက်ထံစစ်တုံးမအဖြစ်ဖမ်းဆီးခံထားရပါတယ်တက်မှ99တက်မှမှုအဖြစ်မှအသက်ခန့်အချင်းခံထားရပြီးရမခတိုင်းမှုဖြစ်လာသူဗိုလ်မှုချုပ်စိုးလိုက်မှာကြာဒူတိုးပြီးရပိုင်းတွင်းမှာပဲမူဆယ်မြို့သူတိန်ချောင်ခဲ့ရပြီးဂျာမခတစ်ခုလုံးကြာဆုံးခဲ့က၎င်းနေရာကိုအခုအသက်ထက်မှန်ခန့်အပ်လိုက်ခြင်းဖြစ်ပါတယ်ဂျာမခစစ်တိုင်းမှုဖြင့်ဗိုလ်ချုပ်မြင့်ကျော်ထွန်းကိုထက်မှန်ခန့်အပ်လိုက်ပြီးရှမ်းမြောက်အပါအဝင်စစ်တိုင်းနေကူကိုကင်တွယ်ရတဲ့စစ်စင်ရေးအထူးအဖွဲ့မှုကစားထားနှစ်မှုအဖြစ်ဂျဲချုပ်ဟောင်းဖြစ်သူဒူးဗိုလ်ချုပ်ကြီးနီလင်းအောင်ကိုခန့်အပ်ထားကြောင်းသိရပါတယ်ဒါအပြင် DNL ကထိန်းချုပ်ထားတဲ့ချောင်မဲမြို့နယ်ရှိစစ်စင်ရေးကုကဲမှုဌာနချုပ်စက္ကခတ်တင်မူဟောင်းဗိုလ်မှူးချုပ်မျိုးမင်းထွေးနေရာကိုလည်းစေဦးစီးတက္ကသိုလ်ကဗိုလ်မှူးကြီးဟိန်းထက်နောင်တေဇာ29ဖြင့်အစာထုတ်ခန့်အပ်လိုက်ကြောင်းသိရပါဗျ။စစ်ကောင်စီရဲ့နေပြည်တော်စစ်တိုင်းရုံးပြီးတဲ့ဒုတိယအဆင့်ရှိတဲ့ရမခစစ်တိုင်းဌာနချုပ်ဟာရခိုင်တိုင်းမှုတွေဖြစ်တဲ့ဗိုလ်ချုပ်ထောက်ဦးဒုတက်ချုပ်ဟောင်းဒုတိယဗိုလ်ချုပ်မှူးကြီးမောင်အေးဗိုလ်ချုပ်ကြီးတေဟသူရတင်အောင်မြင့်ဦးဗိုလ်ချုပ်မြင့်လိုင်တို့လက်ထက်မှာအောင်မြင်မှုရရှိခဲ့ပြီးအခုစစ်ကောင်းဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လိုင်လက်ထက်မှာဂျမခရဲ့တက်မွေးနေ့53နှစ်မြောက်ကိုလှုပ်ဆောင်နိုင်ခြင်းမရှိတော့ပဲစစ်ဌာနချုပ်ကြီးတစ်ခုလုံးပြောက်ပွေသွားရပြီဖြစ်ပါတယ်